ဒါတွေဒါပေမဲ့ကျွန်တော်ဦးတော့ဘယ်သူမှသိမှာမဟုတ်ပါဘူး။ဘာဖြစ်လို့တခြားနာမည်တွေနဲ့ပဲသူတို့ကသိတာဆိုတော့လေအခုပထမဆုံးအနေနဲ့ကျွန်တော်တို့နွေရာသီရောက်ရင်ရန်ကုန်မှာဘာဖြစ်တယ်လဲမသိဘူး။ကျွန်တော်ကတော့ EBC ကိုအကောင်းမြင်တယ် EBC ကိုအကောင်းမြင်တဲ့တခြင်းလေးတပုတ်တွေရသည်သမယချရောက်လှလာသည်အမောင်းကပါစီအလဲတစ်ခေါက်ခဏခဏရောက်ခဲ့သည်มามาซวยยาบาบีทีวีเรจีเนลอมแยสีตาตาดีตูมลายอามาตวยอาโลพงาตะตาดีตะโกเยบัจจะอ้งโกช่อเรอีบีซีอีบีซีเจซูมยาไนตูโลเวมามีมีตากะเปียตะตาดีတွေမတီးတာသင်္ခါရလောကကြောင့်ဖြစ်သည် EPC ဂျေဇူးမြားနိုင်သူလို့ပင်မမီမိတာကပေးရတတ်တာသည် EPC ပေးတဲ့ဒုက္ခစာမဖွဲ့လောက်ပါပြီဒီတိုင်းပေးတဲ့ကတိတွေမတီးတာသင်္ခါရလောကကြောင့်ဖြစ်သည်အထင်မြင်တွေမလွဲမှားကြနဲ့ဒီ EBC ကိုအထင်မလွဲကြပါနဲ့လို့